မြန်မာပြည်ပောင်ပြည်သက်များအားလုံးမင်္ဂလာပါရှင်။တပတ်တွင်းဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတချို့ကိုစုစည်းတင်ဆက်ပြီးတော့မှာဖြစ်ပါတယ်။အခုတပတ်အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့စံချိန်တင်မြစ်တက်ခဲ့တဲ့ရွှေဈေးနဲ့ဒေါ်လာဈေးယခုလဆန်းပိုင်းမှာပြန်လည်ကျဆင်းနေတယ်ဆိုတဲ့သတင်း။ အခြေခံရင်းညွှန်းစပါးစည်းနှုန်း9သိန်း၄တောင်းချက်သတ်မှတ်ပြီးတော့ဈေးကွက်မှာအခြေခံဈေးနှုန်းထက်ပိုမိုပေါက်ဈေးရနိုင်နေဆိုတဲ့သတင်းအစရှိတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ9ရက်ကကယ်ဒမီရွှေတစ်ချက်သားကိုချက်23နှစ်သိန်း23သိန်းဝန်းကျင်အထိစံချိန်တင်မြင့်တက်ခဲ့တဲ့ရွှေဈေးနှုန်းဟာယခုလဆန်းပိုင်းကစတင်ပြီးတော့ဈေးနှုန်းတွေဆက်တိုက်ပြန
င်မှာတော့အခောက်ရွှေတစ်ချပ်သားကို18သိန်း9000တထောင်ကျပ်သားရှိကြောင်းသိရပါဗျ။ပြည်တွင်းနိုင်ငံသားငွေလဲလဲနှုန်းဟာဆိုရင်လေအမေရိကန်ဒေါ်လာကိုကျပ်2900ကနေ3000ကျပ်ဝန်းကျင်အထိဈေးမြင့်တက်ခဲ့ရာကနေယခုလာဆန်းပိုင်းကစတင်ပြီးတော့ဒေါ်လာကို1000ဝန်းကျင်ပြန်လဲကျဆင်းခဲ့တယ်လို့သိရပါဗျ။ဘိုဘန်ကပြည်ရင်းဖန်တွေမှာမြန်မာကျပ်ငွေနဲ့ထားရှိရမယ့်အ ਨੇ ဆုံးတည်သက်ငွေလိုအပ်ချက်အတွက်အနှံ့ငွေစုစုပေါင်းရဲ့300ခိုင်နှုန်းသို့ယာယီပြင်ဆင်လျှော့ချခြင်းကို2022ခုနှစ်မတ်လအထိကာလတုံးမြင့်သတ်မှတ်လိုက်ပါတယ်။လက်ရှိဘန်တွေရဲ့ငွေကြီးလိုအပ်မှုအခြေအနေအရငွေကြီးလွယ်ကူမှုကိုပုံမှန်အထောက်အကူပြုနိုင်ဖို့နောက်ထပ်6လအထိတုံးမြင့်သတ်မှတ်ပေးလိုက်ခြင်းဖြစ်တယ်လို့ဆိုထားပါတယ်ရှင်။2021ခုနှစ်မိုးစဘာနဲ့2022ခုနှစ်နှွေစဘာတို့အတွက်အခြေခံရင်းနှုန်းစဘာစီးနှုန်းကို5,400ကျပ်သတ်မှတ်လိုက်ကြောင်းသိရပါဗျ။ဒါပေမဲ့အခုနှစ်မိုးစဘာရိတ်သိမ်းချိန်မှာတော့စဘာတင်တရာကို16သိန်းခန့်နဲ့ရောင်းချနေရပြီးတော့အရင်နှစ်ထက်ဈေးပိုရနေကြောင်းသိရပါဗျ။ဒါဟာသတ်မှတ်ထားတဲ့အခြေခံရင်းနှုန်းစဘာစီးနှုန်းထက်ပိုမိုရရှိနေတာဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့နှစ်မိုးစဘာရိတ်သိမ်းချိန်မှာစဘာဆိုဈေးဟာ4,500သာပေါက်ဈေးရှိပေမယ့်ယခုနှစ်အောက်တိုဘာပထမသတင်းပတ်မှာတော့ငစိန်စပားမျိုးတင်းတရာကို5,800ကနေ6,000ဝန်းကျင်အထိပေါက်ဈေးရှိတယ်လို့သိရပါဗျ။ငါးပစုံမွေးမြူရေးလုပ်ငန်းတွေအပါအဝင်မွေးမြူရေးကဏ္ဍကိုဗန္ဓယီဆိုင်ရာအကူအညီပေးနိုင်ဖို့ COVID-19 ချင်းငွေလျှောက်လာတွေကိုအောက်တိုဘာ10ရက်နေ့အထိတိုးမြှင့်လျှောက်ထားနိုင်ကြောင်း UNFCCI ကနေထုတ်ပြန်လိုက်ပါတယ်။အရင်ကစက်တင်ဘာ30ရက်သတ်မှတ်ထားရကနေရတိုးမြင့်သတ်မှတ်ပေးလိုက်တာဖြစ်ပြီးတော့တိုးနှုံတရာခိုင်နှုံနဲ့ချင်းငွေကာလတစ်နှစ်ချီယူနိုင်မှာဖြစ်ကသက်ဆိုင်ရာတိုင်းနယ်ပြည်နယ် UMFCCI ရုံးနေမှာရှောက်ထားနိုင်မှာပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာ2020-2021ဘဏ္ဍာနှင့်စက်တလာတာအတွင်းနိုင်ငံတိုင်းရင်းနှီးမြှုပ်နှံမှုဝင်ရောက်မှုဟာအရင်ဘဏ္ဍာနှစ်ကာလတူထက် 1 ဘီလီယံနီးပါးလျော့နည်းခဲ့တယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကနေသိရပါတယ်။ယခုဘဏ္ဍာနှင့်စက်တလာအတွင်းအမေရိကန်ဒေါ်လာ 3.9 ဘီလီယံသာဝင်ရောက်ခဲ့ပြီးတော့အရင်ကာလတူကအမေရိကန်ဒေါ်လာ 5.5 ဘီလီယံဝင်ရောက်ခဲ့တဲ့အတွက်အရင်ဘဏ္ဍာနှင့်ကာလတူနိုင်ငံခြားယင်းနှီးမြှုပ်နှံမှုကိုပြည့်မီဖို့အတွက် 2 ဘီလီယံနီးပါးလိုအပ်နေသေးတယ်လို့သိရပါဗျ။အခုဘဏ္ဍာနှင့်စက်တလာကျော်အတွင်းမြန်မာတရုတ်နယ်စပ်ကုန်သွယ်မှုပမာဏဟာယခင်ဘဏ္ဍာနှင့်ကာလတူထက်အမေရိကန်ဒေါ်လာ 10 ဘီလီယံကျော်ကျဆင်းသွားတယ်လို့စီးပွားရေးနဲ့ကုသရန်ဝယ်ရေးဝန်ကြီးဌာနကနေသိရပါဗျ။ပြီးခဲ့တဲ့ဘဏ္ဍာနှစ်ကာလတူကနှစ်နိုင်ငံကုန်သွယ်မှုပမာဏဟာအမေရိကန်ဒေါ်လာ 5 ဘီလီယံကျော်ရှိခဲ့ပြီးတော့အခုဘဏ္ဍာနှစ်မှာအမေရိကန်ဒေါ်လာ 4 ဘီလီယံကျော်သာကုန်သွယ်နိုင်ခဲ့ကာကိုဗစ်အခြေအနေတွေကြောင့်နေဆက်ကုန်သွယ်ရေးခိတ်တွေမကြခဏပိတ်ထားရကြောင်းသိရပါဗျ။ကိုဗစ်တတိယလိုင်းကာလဇူလိုင်10ရက်ကနေစတင်ကစီးပွားရေးကိုဗစ်ဆက်ဆက်ပစ္စည်းတွေကလွယ်ပြီးတော့နေဆက်ကုန်သွယ်ရေးတွေပိတ်ထားခဲ့ရတာပဲဖြစ်ပါတယ်။လက်ရှိမှာတော့နှစ်နိုင်ငံနေဆက်ကုန်သွယ်ရေးချင်းရွှေဟော်ဂိတ်ကိုလည်းကိုဗစ်ဆက်ဆက်ပစ္စည်းတွေကလွယ်ပြီးအခြားကုန်စည်တွေတင်သွင်းခွင့်ကိုအောက်တိုဘာ6ရက်ကစတင်ကပိတ်ထားခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးခဲ့တာကတော့တပတ်အတွင်းဖြစ်ပေါ်ခဲ့တဲ့စီးပွားရေးသတင်းတွေကတချို့ကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်